ကျော်2လနဲ့ကိုအင်းကြီးကိုပတ်တန်ဆွဲကိုတိုင်းဒီဇိုင်းထွင်ညှက်ချုပ်နိုင်လိမ့်မယ်လို့ကိုယုံကြည်မှုရှိခဲ့လားရှိရဲ့တင်းနှမတက်ခင်တော့လေ2လမှာတစ်ခါမှရင်တော့7မိနစ်တက်ဘူးချုပ်လည်းမချုပ်တော့ဘူးဆရာဦးစီမှာမစပြီးတော့7နေကနေလေ့ကျင့်ပေးတာသမီးထားလိုက်မယ်လို့အဖေကိုလုံးဝယုံကြည်မထားတော့ဖေကအပ်ပြီးရတဲ့ကဲဖေရောကိုသမီးရဲ့လက်ရလေးတိုးတက်ပြောင်းလဲမှုလေးကြည့်ပြီးတော့ကျင့်တတ်လိမ့်မယ်လို့ကျွန်တော်ကတော့မျှော်လင့်မိပါတယ်ခင်ဗျာဟယ်လိုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဒီဇိုင်နာဆရာတူဖြစ်ပါတယ်အခုကျွန်တော်တို့ဘယ်ရောက်နေရလဲဆိုတဲ့ခါကျတော့ပြင်ဦးရဲ့ကန်တော်ကြီးရောက်နေပါတယ်ခင်ဗျာကြည့်လိုက်ပါဦးအရန်အေဂျင့်တာယာပြီးဒီကနေ့ကပျော်စရာပေါ့နော်လူတွေနည်းနည်းလေးရုံးပိတ်ရက်ဆိုတဲ့ခါကျစီကားနေတယ်အဲ့တော့ကျွန်တော်ကဒီကနေ့ကျွန်တော်တစ်ဖက်သားသမီးတွေကိုလည်းခေါ်လာတယ်ဒီပြင်ဦးနေရဲ့ပန်းမြို့တော်မှာတိတ်ကိုလှပတဲ့ပန်းလေးတွေနဲ့အပြိုင်ကျွန်တော်တစ်ဖက်သားသမီးတွေရဲ့လှပမှုလေးတွေပြီးတော့သူတို့ကိုယ်တိုင်သူတို့ရဲ့အတက်ပညာနဲ့ချုပ်လုပ်ဖန်တီးထားတဲ့ဝတ်စုံလှလှလေးတွေရဲ့ပန်းလေးတွေနဲ့ကျွန်တော်တစ်ဖက်တွေနဲ့ကျွန်တော်တစ်ဖက်တွေဖန်တီးထားတဲ့ဝတ်စုံတွေနဲ့ပြီးတော့ဆေးရရတုနဲ့ကဲအလှချင်းတွေပြိုင်ပြီးတော့ကြည့်လိုက်အောင်မိတ်ဆက်ပေးမယ်တရားဦးတရားမိတ်ဆက်ပေးမယ်နော်တို့မင်္ဂလာပါမင်္ဂလာပါနာမည်လေးကြည်ကြည်လေးမိတ်ဆက်ပေးပါဦးနန္ဒာအောင်ပါဇင်နန္ဒာအောင်နန္ဒာအောင်ဘယ်မျိုးရလဲပဲငင်းချံကအညာသူလေးပေါ့အဲ့တော့အရင်တော့တပည့်တင်နှန်းတက်ဘူးလားမတက်ဘူးအခုဆရာတို့စီမှာဗာတင်နှန်းအပ်ပြီးတက်တာလေ special visit တင်နှန်းလေးကိုအပ်ပြီးတော့တက်တာအခုတင်နှန်းကာလကဘယ်လောက်ရှိသွားပြီလဲ2လမှာတစ်ခါမှရင်တော့7မိနစ်တက်ဘူးချုပ်လည်းမချုပ်တော့ဘူးဆရာတို့စီမှာစပြီးတော့7နေကနေလေ့ကျင့်ပေးတာကဲအခုဒီဝတ်စုံလေးကဘယ်သူချုပ်ပေးထားတာလဲတဲ့ကိုယ်တိုင်ချုပ်ထားကဲကျွန်တော်တပည့်လေးကိုအလှလေးပြလိုက်ပါဦးခင်ဗျာဖြည်းဖြည်းလေးတစ်ပတ်လေးလဲပြလိုက်ပါဦးအရင်တော့က7မိနစ်တက်7မချုပ်တတ်တဲ့ခလေးလေးရဲ့အခုကိုယ်တိုင်ကိုကြချုပ်လုပ်ထားတဲ့ဒါဘာကက်တင်လေးလေတပည့်ရင်မုံ stick အတူရင်မုံအတူဟုတ်ပြီမ level လန့်ကြည့်လိုက် stick ဆိုလို့မရှိဘဲနဲ့ကဲအားဆိုလို့ရှိရင်တပည့်ကအခုတင်နှန်းကာလ2လထဲမှာကိုယ်ပိုင်ဒီဇိုင်းတွေကိုကိုယ်တိုင်ချုပ်လုပ်ဖန်တီးနိုင်ပြီးတော့ကိုယ်တိုင်တီထွင်နိုင်သွားပြီပေါ့ကဲအဲ့တော့ပျော်ရဲ့လားပျော်လိုက်ကောလိုက်နိုင်လားလိုက်နိုင်အဲ့တော့တင်နှန်းနဲ့ပတ်သက်တဲ့အမှတ်တရလေးတစ်ခုခုပြောပြပါအောင်ရမ်းပြောကြကောင်းပါရမ်းပြောကြကောင်းတယ်အဲ့တော့စပြီးတင်နှန်းလာမတက်ခင်တော့အချိန်ကာလအခုလိုတစ်လတင်နှန်းတက်ပြီးခုဒါ2လထဲမှာပေါ့တစ်လကျော်2လနဲ့ကိုအင်းကြီးကိုပတ်တန်ဆွဲကိုတိုင်းဒီဇိုင်းထွင်ညှက်ချုပ်နိုင်လိမ့်မယ်လို့ကိုယုံကြည်မှုရှိခဲ့လားရှိရဲ့တင်နှန်းမတက်ခင်တော့လေကိုဘာသာကိုသိပြီလားအပ်တာလားမိဘတွေကအပ်ပေးတာလားမိဘတွေကအပ်ပေးမိဘတွေကအပ်ပေးတာကဲဒါဆိုလို့ရှိရင်မိဘတွေကအပ်ပေးတာတဲ့ကဲဒါဆိုရင်အခုကိုအပ်ပေးတဲ့ဖေဖေမေမေတို့ကလည်းဒီဗီဒီယိုလေးကိုကြည့်နေမှာဖေဖေမေမေရောကျေးဇူးတင်စကားလေးဘယ်လိုပြောချင်လဲဆရာကျောင်းမှာထားပေးလို့ပေါ့ကျေးဇူးတင်ပါတယ်သမီးထားလိုက်မယ်လို့အဖေကိုလုံးဝယုံကြည်မထားတော့ဖေကအပ်ပြီးရတဲ့ကျေးဇူးတင်ပါတယ်ကဲဖေရောကိုသမီးရဲ့လက်ရလေးတိုးတက်ပြောင်းလဲမှုလေးကြည့်ပြီးတော့ကျင့်တတ်လိမ့်မယ်လို့ကျွန်တော်ကတော့ညှော်လင့်မိပါတယ်ခင်ဗျာကဲဒါဆိုလို့ရှိရင်တပည့်တို့လိုပဲမင်းချန်ကနေပြီးတော့တင်တန်းတက်ချင်လို့ကြည်နေတဲ့7မိနစ်တက်တဲ့7မချုပ်တတ်တဲ့လူတွေကိုရောအားပေးစကားလေးပြောပြအောင်သူကစိတ်တက်ကြနာလိုက်နိုင်ပါမလားဖြစ်နိုင်ပါမလားတကယ်ရောအကျိုးရှိပါမလားလို့စိတ်ပူနေတဲ့လူတွေရှိတယ်ကျိုးတိုင်းရောမကျိုးနိုင်ပါဟုတ်ပါပြီတပည့်ကတင်တန်းစိတ်မြင်ပါလို့မလဲဆိုင်ဖွင့်မမဖွင့်မလဲမန်းလေးမှာပြင်းနေချင်ပါမန်းလေးမှာပြင်းနေညမှာဖြစ်ပြီကဲဒါဆိုလို့ရှိရင်ကျွန်တော်တပည့်သားသမီးလေးရဲ့တင်တန်းဆင်းသွားတဲ့ခါကြလို့ရှိရင်သူဖွင့်တဲ့ဆိုင်လေးမှာလည်းယုံကြည်စွာနဲ့လာရောက်ပြီးတော့တင်တန်းတွေရောဆိုင်တွေရောအထည်တွေရောအနံ့ပါလို့ပြောချင်ပါတယ်ကဲတပည့်နှုတ်ဆက်လိုက်အောင်တတာ